ကျွန်တော်နာမည်ကတော့ရှန်ကိုဖြစ်ပါတယ်ကျွန်တော်ကအေအန်ဒီတူလဝိကလမတာနေကဘာမှဖြစ်ပါတယ်ကျွန်တော်ချင်းမြိုင်မှာတော့နော့စကူရွှေကပြန်ပွဲစီမီပိုင်နေပြန်ပွဲဖြစ်ပါတယ်အဲဒီပြန်ပွဲကတော့ကျွန်တော်ဘောင်းဆုံးနော်ဟိုလီဝုဒ်နဲ့နိုင်အောင်တက်နိုင်အောင်ဘောင်းဆုံးတူရင်းလေးပြင်လာပါတယ်နိုင်ရချင်ပါတော့ဒီပွဲတော့တွေ့တာတော့ထွေထွေတော့မရှိပါဘူးနော်ဒီကတော့ဒီပြန်ပွဲရောနော်အနို
ဒါတော့ဟိုပါဘောကျွန်တော်အရင်လဲရှင်းပြန်ခဲ့ဘူးကြီးเนาะဒီအခုတော့ဆရာတော့ကျွန်တော်ရဲ့ဟိုဆိတ်ထဲမှာတော့ဒီရွှေခွဲပြန်ခွဲကိုဒီကကျွန်တော်ရဲ့အာယုံကရွှေခွဲပြန်ခွဲတော့ရွှေခွဲရယူပါတယ်ကျွန်တော်အာပိတဲ့ပရိသတ်ကြီးပါเนาะဒီမှာယူရလောက်ကြီးအာပိပရိသတ်ကြီးပါเนาะကျွန်တော်အကောင်းဆုံးပရိသတ်ကြိုက်အောင်ဟိုရှင်းပြန်ခဲ့သားပါမှာလို့ပြောချင်ပါ